လူတစ်ယောက်နဲ့ပထမဆုံးစတွေ့တဲ့အခါမျိုးဒါမှမဟုတ်စကားပိုင်းတစ်ခုရလဲတော့မှဘာဆက်ပြောရမလဲမသိတော့လို့အခြေရိုက်သွားဘူးလားကဲဒီနေ့မှာတော့လေးလိုနဲ့စီနာမည်ကြီးစာအုပ်ထဲကနေဘသူနဲ့မဆိုယုံကြည်မှုရှိစကားပြောနိုင်မယ်တကယ်ကိုအစွမ်းထက်တဲ့နီလန်ကောင်သုံးခုကိုပြောပြပေးခြင်းပါတယ်ဒီစာအုပ်ထဲမှာလေနီလာပေါင်း92ခုတောင်ပါတာဒါပေမဲ့အားလုံးကိုတော့ line မနွေဖို့မလိုပါဘူးဒီထက်ကမှချက်ချင်းလည်းငယ်အတုံးချလို့ရပြီးအကျိုးသက်ရောက်မှုအကြီးဆုံးထင်မဲ့နီလန်3ခုကိုပဲတီးတန့်ရွေးထူပြီးတော့ရှင်းပြသွားမှာပါဆိုတော့အာယုံဆက်ပြီးနားထောင်ပေးကြပါနော်ဒီစကားကအဆက်ဆံရေးရဲ့အခြေခံအကြဆုံးစိတ်နဲ့စိတ်ထားကိုပြနေတာပဲငါရောက်ပြီလို့ပြောရသူကအာယုံစိတ်မှုကိုကိုးစီပဲဆွဲဆောင်ခြင်းတဲ့သူမျိုးပေါ့ဒါပေမဲ့ခင်ဗျားတို့ဒီမှာရှိနေကြတာကိုလို့ပြောတဲ့သူကတော့တခြားသူတွေကိုအတိမပြူပြီးဓမ္မိုးထားကြောင်ပြလိုက်တာပါဒီနေ့လေလာမဲ့နီလန်အားလုံးရဲ့အဓိကသောချက်ကလည်းဒါပါပဲကို့အကြောင်းတဲ့တခြားသူကိုပူပြီးအာယုံစိုက်ဖို့ပါကဲပထမဆုံးအပိုင်းကိုဆက်လိုက်ရအောင်ဒူတယောက်နဲ့တွေးတဲ့အခါစကားတစ်ခွန်းမအောင်မပြောရသေးခင်အဲ့ဒီပထမဆုံး second ပိုင်းလေးအတွင်းမှာပဲအရာအလုံးကိုအဆုံးဖြတ်ပြီးနိုင်တဲ့အချက်တွေရှိပါတယ်ဘာတွေဖြစ်မလဲကြီးလိုက်အောင်လူတွေကလေမသိစိန်ကနေကိုနေဟန်သားကိုကြည့်ပြီးချက်ချင်းအကဲဖြစ်လိုက်ကြတာဥပမာခါးကိုမမတ်ရက်ဒီမျက်လုံးချင်းစုံကြည့်တာကယုံကြည်မှုနဲ့ပွင့်လင်းမှုကိုပြတယ်ဒါပေမဲ့ပခုံးလေးတွေကျုံခုံငုံပြီးလက်ပိုက်ထားရင်တော့စိတ်မလုံးကြုံတယ်လို့ပိတ်ပင်ထားတယ်လို့ဖြစ်သွားရောဒါကြောင့်စကားမပြောခင်ကိုယ့်ရဲ့ကိုနေဟန်သားကအကောင်းဆုံးဖြစ်နေဖို့ဆိုတာတကယ်ကိုအရေးကြီးပါတယ်ဒီနီလိုင်းရဲ့စိတ်ပညာတကယ်တော့ရိုးရိုးလေးပါချက်ချင်းပြုံးလိုက်အားလုံးကိုရေးပြီးဆန်ဆန်ပြုံးပြနေတယ်လို့ဖြစ်သွားနိုင်တယ်ဒါပေမဲ့တစ်စကင်လောက်လေးရပ်ပြီးမှပြုံးလိုက်တဲ့ခါကျတော့အေးပြုံးကအေးလူတယောက်ထဲတပဲတီးတန့်ရည်ရွယ်ပြီးစိတ်ရင်းကပြုံးပြတယ်လို့ခံစားစေပါတယ်ဥပမာအလို့အင်တာဗျူးခန်းထဲဝင်တော့ရဆိုပါစို့အင်တာဗျူးသူကိုတစ်ချက်ကြည့်အတိမဖြူပြီးမှနှွေးထွေးစွာပြုံးပြလိုက်ပါဒါကသူတို့ကိုတန်ဖိုးထားကြောင်းပြသတာရောက်ပြီးတကယ်ကောင်းတဲ့အစတစ်ခုကိုရစေမှာပါဒီနီလန်ကခညာပြောတာကိုကျွန်တော်လေးလေးစားစားနဲ့အာယုံစိုက်ပြီးနားထောင်နေပါတယ်လို့စကားလုံးမပါပဲပြောလိုက်တာနဲ့အတူတူပါပဲဒါကိုလေ့ကျင့်ကြတယ်ဆိုရင်လေတငယ်ချင်းနဲ့စကားပြောတဲ့အခါဖြစ်ဖြစ် TV ကြည့်တဲ့အခါမှာဖြစ်ဖြစ်စကားပြောနေတဲ့သူရဲ့မျက်လုံးရောင်ကိုမှတ်မိအောင်ကြည့်ကြည့်ပါဒီလိုလုပ်တာကမျက်လုံးချင်းစုံတဲ့ချိန်ကိုသဘာဝကြကြနဲ့ပိုးကြကြထိန်းထားနိုင်ဖို့ကူညီပေးပါလိမ့်မယ်နှုတ်ဆက်ပြီးသွားပြီအဲ့ဒီနောက်မှာကဲဘာဆက်ပြောရပါဆိုပြီးစကားဆက်ပြတ်သွားမှာကိုစိုးရင်ဖူးလားလူများစုတာ small talk ဆိုတာတကယ်ကိုစိန်ခေါ်မှုကြီးတစ်ခုပါဒါမဲ့စိတ်မပူပါနဲ့ဘယ်တော့မှစကားမပြတ်သွားစေမဲ့အရန်လွယ်တဲ့နည်းလမ်းတစ်ခုရှိပါတယ်စကားဆက်ပြောဖို့စူးစမ်းရင်းနဲ့ခေါင်းထဲမှာဗလာကြီးဖြစ်သွားတဲ့ခံစားချက်လူတိုင်းနှီးပါကြုံဖူးကြမှာပါဒါကကိုတယောက်တည်းဖြစ်နေတာမဟုတ်ပါဘူးလူတိုင်းကြုံရတဲ့အခက်အခဲတစ်ခုပါပဲဆိုတော့အဲ့ဒီဖြစ်ရကိုဖေရှားပေးမဲ့နီလန်ကိုအခုပဲလေ့လာကြအောင်ဒီနီလန်ကလည်းထင်တာထအများကြီးပို့ပြီးတော့အစွမ်းထတယ်ကိုကစကားအများကြီးပြောစရာမလိုပဲတခြားလူကိုသူတို့အကြောင်းပို့ပြောလာအောင်အားပေးလိုက်တာပဲဥမာတရားရောက်ကမနေ့ရုပ်ရှင်သွားကြည့်ခဲ့တယ်လို့ပြောရဲဆိုရင်ကိုကရုပ်ရှင်သွားကြည့်ခဲ့တယ်ဆိုပြီးမေကွန်းတက်လည်းနဲ့ပြန်မေးလိုက်အောင်ပဲဒါဆိုရင်သူတို့ကဘယ်ရုပ်ရှင်လဲဘယ်သူနဲ့သွားတာလဲဆိုတာတွေကိုအလိုလိုဆက်ပြီးပြောပြလာပါလိမ့်မယ်အရန်လွယ်ဟုတ်ကဲနောက်ဆုံးနဲ့အရေးအကြီးဆုံးအပိုင်းကိုရောက်လာပါပြီစကားပြောဆိုနိုင်ရုံတတ်ပဲမဟုတ်တော့ပဲတခြားလူနဲ့တက်ကစ်ကိုခိုင်မာတဲ့ယဉ်နီးမှုစိတ်ချင်းဆက်တွေ့မှုမျိုးကိုဘလူးတီဆော့မလဲဆိုတာလေ့လာကြမယ်ဒီနီလန်ကလူတွေကိုကိုတဘောကြပြီးယုံကြည်လောင်လုပ်နိုင်ပါတယ်ဒီနီလန်ရဲ့လျှို့ဝှက်ချက်ကငါဆိုတဲ့စကားလုံးအစားတင်ဓမ္မောခင်များဆိုတဲ့စကားလုံးကိုပို့တော့ဖို့ပါပဲဒီမှာကြည့်လိုက်ပါသူတွေကျွန်တော်တွားကြနေခွင့်ယူလို့ရမလားဆိုပြီးကိုလိုချင်တာကိုပြောတာတဲ့သူတွေတွားကြနေမှာကျွန်တော်မရှိပဲအဆင်ပြေနိုင်မလားလို့မေးလိုက်တာကသူတွေရဲ့အခြေအနေကိုစာနာလဲပြရောက်သွားတယ်နောက်တစ်ခုကျွန်တော်ဒီဝတ်စုံကိုကြိုက်တယ်လို့ပြောတာတဲ့ခင်ဗျားဒီဝတ်စုံနဲ့ဆိုအရန်ကြီးကောင်းတာပဲလို့ပြောလိုက်တာကတိုက်ရိုက်ချီကျူးစကားဖြစ်လို့ပို့ပြီးချီအောင်မှုရှိတာပေါ့ဒီအဆိုအမိန့်ကနည်းနည်းတော့ပြင်းတယ်လို့ထင်ရနိုင်ပေမဲ့တကယ့်ကိုအချက်ကျတဲ့စကားပါလူတိုင်းမှာကိုအလေးနဲ့ထားဆုံးတူတယ်ပဲလေဒါကြောင့်ကိုစကားထဲမှာတင်ခမားဆိုတဲ့စကားလုံးကိုထည့်တုံးလိုက်တဲ့အခါသူတို့ရဲ့မတိစိတ်ကချက်ချင်းနားဆွင့်ထွားပြီးကိုပြောတဲ့စကားကိုပိုပြီးအာယုံဆိုင်လာစေပါတယ်ဒါကလူတွေရဲ့အာယုံကိုဖန်ဆန်းနိုင်တဲ့အစွမ်းထက်ဆုံးတောက်ချက်တစ်ခုပါပဲကဲအားလုံးကိုအချင်းချုပ်ကြည့်အောင်ဒီနေ့အတွက်ဒီခါမှတ်ထားရမယ့်အချက်၃ချက်ကတော့ပထမဆုံးရေလွှမ်းမှုတို့လိုပြုံးခြင်းဒါကစိတ်ရင်းအမှန်နဲ့ချိတ်ဆက်မှုတစ်ခုကိုချက်ချင်းဖန်တီးပေးတယ်ဒုတိယကကြက်တူရင်းနီးလန်းဒါကစကားဝိုင်းကိုဘယ်တော့မှမပြတ်တောက်တော့အောင်ကူညီပေးတယ်နောက်ဆုံးတစ်ခုကတော့တခြားသူကိုဦးစားပေးဆက်သွယ်မှုပါဒါကတော့လူတွေနဲ့ခိုင်မာတဲ့ယဉ်နီးမှုတိစောက်ပေးနိုင်တာပေါ့ဒီနီလက်တွေကစာအုပ်ထဲမှာပဲရှိနေဖို့မဟုတ်ပါဘူးလက်တွေ့ဘဝမှာသုံးချဖို့ပါဒါကြောင့်ဒီနေ့လေ့လာခဲ့တဲ့နီလက်တွေထက်ကဘေးတစ်ခုကိုကိုယ့်ရဲ့နောက်လာမယ့်စကားဝိုင်းမှာအရင်ဆုံးစမ်းသုံးကြည့်ပေးဖြစ်မလဲအပြုံးလားကျက်တူရီနီလန်လား
ဒါမှမဟုတ်တခြားသူဥစားပေးတဲ့စကားပြောပုံမျိုးလားရွေးချယ်မှုကတော့ကိုယ့်လက်ထဲမှာပါပဲ